င်းသတင်းရဲ့ကြီးကျယ်ခမ်းနားမှုဆိုတာကွင်းထဲမှာကစားနေတဲ့အာကစားသမားတွေနဲ့တက်ဆိုင်တာမဟုတ်ပါဘူးကျွန်တော်တို့တနိုင်ငံလုံးရဲ့ရှင်ခုံမှုကျွန်တော်တို့အားလုံးရဲ့အောင်မြင်မှုညောင်လင်းချင်းအိမ်မက်ခြင်းနဲ့ပြိသက်တွေရဲ့အားပေးမှုကိုရရှိထားတယ်။အဆိုတော်အိမ်ဖူးတော်ဟာသူ့ရဲ့ကဘာဦးချစ်သူဆိုတဲ့ music video တေးအရပံကိုဇန်နဝါရီ4ရက်နေ့က Happy World Canomi ပန်းချွန်မှာမိတ်ဆက်ခဲ့ပါဗျ။ကဘာဦးချစ်သူတေးအရပံမိတ်ဆက်ပွဲမှာတော့နေလုံ၊အက္ကမူ၊ခန်ခေ၊ချော်ထွတ်ဆွေ၊ထူချာ၊နန်းသူဇာနဲ့ရွယ်ရွယ်တို့ကလာရောက်အားပေးတဲ့ပြိသက်တွေကိုမှတ်တရလက်မှတ်ရေးထိုးပေးပြီးတချင်းတွေတီးဆိုဖျော်ဖြေပေးခဲ့ကြပါဗျ။ကဘာဦးချစ်သူ music video ထဲမှာတော့ audio ထွက်တုန်းကနဲ့တချင်းပုံစံလေးတွေအပြောင်းလဲရှိနေတဲ့အကြောင်းကိုအင်ဘူးတော်ကအခုလိုပဲပြောပြခဲ့ပါတယ်။အင်ဘူးဒီကွေလေးကို audio CD လောကတချင်းပေါ့နော်12ပုံပဲပေါ့နော်။အခုလည်း12ပုံပဲဒါပေမဲ့အင်ဘူးကဒီကောသက်ဝက်ကိုပြန်ပြောင်းထားတယ်။ဒါပေမဲ့ဆိုတော့ audio CD လောကပြိသက်တွေကြိုက်တဲ့ဘူးပေါ့နော်။အတန်လေးပေါ့နော်ပြန်နားထောင်တယ်။ဘယ်တချင်းတွေပို့ပြီးတော့ထိတယ်။ပြီးတော့ကိုကတချင်းအခုခစ်ကလည်းခစ်လေးအခြေအနေကြောင့်ပေါ့နော်။တချင်းပုံစံတွေလည်းပြောင်းထားတယ်။ဟုတ်။တချင်းကိုကြိုက်တဲ့ဘူးနော်။နေရာကလည်းတော်တော်များများအခုအသိတာကိုမျှော်လင့်ခြင်းအိမ်မဲ့တချင်းလေးနဲ့ကြိုက်တယ်လို့ပြောကြတယ်။အဲ့ဒါလည်းအများကြီးဖြစ်ပါတယ်ဘာဦးချစ်သူတေးအရန်ဟာ2014တုန်းက audio ထွက်ကြည့်ခဲ့တာမို့ music video ထွက်ကြည့်ဖို့ကို3နှစ်လောက်အချိန်ယူပြင်ဆင်ခဲ့ရတာပဲဖြစ်ပါတယ်။အိမ်ဖူးတော်ရဲ့ album ခေါင်းစဉ်လေးဖြစ်တဲ့ကဘာဦးချစ်သူဆိုတဲ့တချင်းလေးကိုတော့နေလုံးကရေးသားပေးခဲ့တာပါ။ဒါအပြင်ကဘာဦးချစ်သူပါဝင်တချင်းသုံးဖို့ကိုရေးသားပေးခဲ့တယ်လို့ရိုက်ကူးပေးခဲ့တာလည်းဖြစ်ပါတယ်။ကျွန်တော်တော့တိုင်တယ်တချင်းပေါ့နော်ကဘာဦးချစ်သူအဲဒါကျွန်တော်ရေးထားတဲ့တချင်းပဲပေါ့အဲကျွန်တော်ကိုယ်တိုင်ပဲအောင်လေးရဲ့ဟိုသူရဲ့အိမ်မူတော်အစတော်ကိုယ်တိုင်ပေါ့နော်သူတို့နှစ်ယောက်ကိုကျွန်တော်ကဒီလိုခစ်သုံးပေးပေါ့ရိုမီယိုဂျူလီယက် RNA ကပြီးတော့လက်ရှိခစ်ကလာရဲ့ဇုံလေးလေးပေါ့နော်အဲ့လိုပုံစံမျိုးဇုံလေးသုံးလေးပုံစံမျိုးလေးကိုသူတို့နှစ်ယောက်ထဲကိုပဲအဲ့လိုဝိုးစုံလေးတွေပြောင်းပြီးတော့ရိုမန်ပုံစံမျိုးလေးရိုက်ထားတယ်ပေါ့နော်နောက်တစ်ခုကကြောင်း file lab ဆိုတချင်းလေးဟိုလွန်းလွန်းလေးပေါ့အဲ့လိုရိုက်ခဲ့တာနောက်တစ်ခုကကြတော့ဖိုးတော့ကဆိုတော့ချင်းအဲ့ကျွန်တော်ပဲရေးတာပါနော်ဒီကအခက်ခဲဆုံးလို့ပြောလို့ရရပါနော်ပတ်ဆိုင်လည်းတော်တော်ကုံသွားတယ်အဲ့လိုရိုက်နေတဲ့အချိန်မှာလည်းအဲ့လိုအုံနဲ့နေရောက်လာတာတွေအဲ့လိုပုံစံမျိုးတွေကြုံရတယ်ပါနော်ရိုက်တဲ့ပုံစံလည်းအဲ့လိုပဲလူသေးကိုသက်ပြန်သွင်းရဆိုတဲ့ narrative true ရပုံစံလေးရိုက်ထားတာပါကင်မရာလုံးကပြတ်သွားခါကျရိုက်တဲ့ data တွေကပြန်ရင်လို့မရတော့ဘူးမရတော့ကျွန်တော်အားလေးကိုနောက်အဆုံးကလေးတွေပြန်ရိုက်ပြီးတော့အဆင်ပြောင်းပြန်ခုလိုက်တာအဲ့လိုပေါ့နော်